And the subject guide to be a structural designer บ่เนาะstructural designer ဖြစ်ဖို့အတွက်လမ်းညွှန်တဲ့ဥစ္စာလမ်းညွှန်တင်တဲ့သဘောမျိုးပေါ့နော်ဘယ်လိုမျိုးကြီးအစားဆုံးကိုကတင်တဲ့သဘောမျိုးမဟုတ်ဘဲနဲ့သူကလမ်းညွှန်ပြီးတဲ့သဘောမျိုးပေါ့နော်ဒါတော့ဒါ Abraham Lincoln ရဲ့ဒီအစုံမေးလေးကိုကျွန်တော်သဘောကျလို့ထည့်ပြထားတာပေါ့နော်အဲ့တော့ the best way to predict the future is to create it ပေါ့နော်အဲကိုယ့်ရဲ့အနာဂတ်ကိုပုံဖော်တာကိုပဲပေါ့နော်ကိုကကိုယ့်ရဲ့အနာဂတ်ကိုခုအချိန်မှာကိုကထူးစစ်ပြီးတော့ပဲပုံဖော်ရတာပေါ့เนาะအဲ့တော့ကျွန်တော်တို့ကအာမျှော်လင့်တာတော့ဒီတင်တန်းသားအယောက်တရာပေါ့เนาะအယောက်တရာမှာအာ25ရာခိုင်နှုန်းအထက်ပါတယ်ဆိုရင်ကိုမဆိုးဘူးပေါ့အဲ့လိုတော့အောက်မိထားပါတယ်เนาะတရာရာခိုင်နှုန်းတော့မျှော်လင့်ထားဘူး25ရာခိုင်နှုန်းရတယ်ဆိုရင်ကိုဒါဆိုတော်တော်လေးကိုများတယ်လို့ထင်ပါတယ်အဲ့တော့ကိုယ့်ရဲ့အနာဂတ်ကိုကိုပဲပုံဖော်ရမှာပဲเนาะထူးစီရမှာပဲပေါ့เนาะအဲ့တော့ဆောင်ရင်းနဲ့ကျွန်တော်ရဲ့ profile ချိုးလဲတည့်ရလူရှိမယ်ချိုးလဲမတည့်ရလူလဲဆယ်ရံလောက်လောက်ရှိနိုင်တယ်ပေါ့နော်အဲဆိုတော့ကျွန်တော်ကဒီ MID ကနေပြီးတော့2000နှစ်မှာ BE ဘွဲ့ရတယ်ဒီ MID ကပဲကျွန်တော်က2006မှာလဲဒီ Master ဘွဲ့ကိုရရှိတယ်ပေါ့နော်အခုဆိုရင်တော့ Engineer Council ကနေပြီးတော့ PE ကို Consortium ရဲ့ Structure ရဲ့ယူထားတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီ Scholarship မှာကျွန်တော်ကိုယ့်အကြောင်းလေးလေးထည့်ပြီးတော့မေးတဲ့ပုံကအာစာဒီတော်လုံးတဲ့လူကို train ကျင်တဲ့တဘောမဟုတ်ဘူးပေါ့နော်စာတော်မှတော့ပြောရင်တိတ်ပြီး train စရာအကြောင်းမရှိဘူးပေါ့ဗျာအဲ့တော့ညံ့တဲ့လူတွေလည်းမဟုတ်ဘူးကျွန်တော်ကတော့အဲကိုနဲ့ပို့ပြီးတော့ရင်းနှီးကျောင်းဝင်တဲ့လူပေါ့နော်အဲဆိုတော့အဲ့တည်းကျွန်တော်ရဲ့အကြောင်းလေးတွေထည့်ပြီးတော့မိတာနောက်ပြီးတော့ဟိုစာမေးရဆိုတာလည်းတကယ်ဟိုစာအုပ်ကြီးတွေကမဟုတ်ဘဲနဲ့ကျွန်တော်လည်းတော်တော်ရေးတဲ့အကြောင်းလေးတွေပေါ့နော်တကယ်လို့ဖက်ဖြစ်တဲ့လူရှိရဲ့ဆိုရင်ဒါကတော့ဟိုပို့ပြီးတော့ဖြေနိုင်မယ်ဆိုတော့ရည်ရွယ်ချက်နဲ့ကျွန်တော်မေးတာဖြစ်တယ်နောက်ပြီးတော့အနာကျွန်တော်ဗီဒီယိုမပွင့်ရသေးဖြစ်โอเคเห็นมั้ยนะพี่တော့จ้ะတော့ตินแน้โหตินแน้ล่ะย้วยเจ็ดเลยဆိုတဲ့နေရာမှာจ้ะတော့ကျွန်တော်ก็တော့တကယ်ตินแน้တက်ချင်စိတ်ပတ်ရှင်ရှိရဲ့လူကိုပို့ပြီးတော့အလေးထားတယ်ဆိုတော့ไลฟ์မှာလဲကျွန်တော်ကအချိန်နဲ့ကြီးညာလိုက်တယ်7နာရီဆို7နာရီဆိုတော့အဲ့တော့ဟိုချူကကြတော့ဟိုဒီတင်တာလေးတွေ့တဲ့ခါကျတော့ဟောတက်ချင်လိုက်တာဆိုပြီးတော့ရှယ်ထားတာရှိမယ်လိုက်ထားတာရှိမယ်ဒါပေမဲ့လည်းအချိန်ကြတော့တတိမရတဲ့ခါမျိုးကြီးရှိနိုင်တယ်ပေါ့နော်အဲ့တော့တကယ်စိတ်ဝင်စားတဲ့လူကတော့သူမှတ်ထားမှာမှတ်ထားပြီးတော့သူတက်လိုက်မယ်ပေါ့အဲ့လိုမျိုးယူချင်တဲ့ကျွန်တော်လုပ်ထားတယ်ပြီးတော့ကြတော့လေ join နေဆိုတဲ့အခါမှာကြာလေကျွန်တော်အဲ့မှာ live မှာကလေးကပြောထားတာရှိတယ်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တင်တဲ့ကနည်းနည်းကတ်နေရဆိုတဲ့အတွက်တရနေ့အတွင်းဒီ join နဲ့ group တွေကိုဝင်ပေးပါလို့ဆိုပြီးတော့ပြောထားတာရှိတယ်ဆိုတော့ချုပ်တင်တဲ့သားကကြာပါမလာဘူး join မလာဘူးပေါ့နော်အဲကျွန်တော်ကတော့ကိုယ့်ရဲ့ရည်ရွယ်ချက်နဲ့ကိုယ်လှုပ်ဆောင်မဲ့ဥစ္စာတော့ကျွန်တော်ကဟိုပြောရင်အဲတက်မှတ်တဲ့အတိုင်းပဲကျွန်တော်လုပ်တယ်ပေါ့နော်အဲ့တော့ဒီချိန်မှာဝင်မလာဘူးဆိုရင်နောက်တူကျွန်တော်ပြန်ပြီးတော့ထပ်ပြီးတော့ဆွဲခေါ်ပြီးတော့ထည့်တယ်ပေါ့နော်အဲနောက်တူထည့်တဲ့ဆိုတဲ့အခါမှာじゃလဲကျွန်တော်ကကြိုပြီးတော့ဒီရက်ပြောထားပြီးတာအဲ့တော့ဒီအချိန်7နာရီကြာရင်နောက်တူစင်းရင်ညညမယ်အဲ့တင်တဲ့သားတွေကနေပြီးတော့ဝင် join လို့ရတယ်ဆိုတဲ့ဟာပေါ့နော်အဲ့တော့ဟိုကျွန်တော်ရွေးချယ်တဲ့ရည်ရွယ်ချက်ကတော့အဓိကခုနပြောလို့ပေါ့တကယ်စိတ်ဝင်စားတဲ့လူတကယ်ပါရှင်ရှိတဲ့လူတွေကျွန်တော်ကရွေးချယ်ခြင်းနဲ့ပေါ့နော်ဆိုတော့ဟိုတင်တဲ့သားတွေကလည်းကိုယ်တကယ်လှုပ်ချင်တဲ့ဆန္ဒရှိတယ်ဆိုရင်ဒါဟိုပြောရင်အဲ့ခွင့်ရရတဲ့နဲ့ဆိုတဲ့ပုံမျိုးနဲ့ကျွန်တော်ကအဲ့ဒါကိုလုပ်တာပေါ့နော်အဲ့တော့လက်ရှိတော့ကျွန်တော်ဒီမှာ Innovate Myanmar Forward ဆိုတဲ့ company မှာကျွန်တော်တည်ထောင်ထားပြီးတော့structure design တွေလုပ်တယ်ပြီးတော့ကြတော့ consultant လုပ်တယ်လုပ်ပါတယ်ပြီးတော့ consultation management လုပ်ပါတယ်ပြီးရင် training တင်တန်းပေးတယ်ပေါ့နော်အဲ့တော့နောက်ပြီးတော့ကျွန်တော်တို့ဟောပေါ့နော်ဒါကတော့ခုနပြောတဲ့ဥစ္စာအတက်မူဝန်ကြောင်းလုပ်ငန်းပေါ့နော်အတက်မူဝန်ကြောင်းမဟုတ်ဘဲနဲ့ကျွန်တော်ကဒီ non profit လုပ်ငန်းတွေကိုကူညီဆောင်ရွက်ပေးနေရတာရှိတယ်ပေါ့နော်အဲ့တော့ဒီမှာအဲဒီ MTU မှာကျွန်တော်က Architecture Department မှာ Business Lecturer အနေနဲ့ Structural Partnership ကိုကျွန်တော်တင်ပေးနေရရှိပါတယ်နောက်ပြီးတော့ MES Mandalay မှာဟို Vice President အနေနဲ့ကျွန်တော်ဆောင်ရွက်ပေးနေရရှိတယ်နောက်ပြီးတော့ MBC Group မှာကျွန်တော် Founder Admin တယောက်ဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကခုတင်တဲ့မှာဘာလုပ်လဲဆိုတော့မြေပုံတစ်ခုကျွန်တော်ကဆွဲပစ်လိုက်တာပေါ့နော်အဲ့မြေပုံကဘာလုပ်ဖို့လဲဆိုတော့အဲ structural engineer တယောက်ဖြစ်ဖို့အတွက်မြေပုံလမ်းညွှန်တစ်ခုကိုကျွန်တော်ကဆွဲပစ်လိုက်တာပေါ့နော်ကျွန်တော်သွားခဲ့ပြီးသားအဲကျွန်တော်လုပ်နေတဲ့အခြေအနေအဲ့ဒါကိုလာမယ်ဆိုရင်ဒီလမ်းကြောင်းရှိတယ်ဆိုတာကျွန်တော်ချပြလိုက်မယ်အဲ့လမ်းကြောင်းမှာတွေ့ရမယ့်ဟာတွေကျွန်တော်ကအဲပြောပြပေးမယ်ရှောင်းရမယ့်ဥစ္စာဆောင်းရမယ့်ဥစ္စာလေးတွေကျွန်တော်လမ်းညွှန်ပေးမယ်ပေါ့နော်လမ်းညွှန်မပေးဘူးဆိုရင်မရောက်ဘူးလားဆိုတော့လည်းမဟုတ်ဘူးရောက်မှာပဲကိုယ့်ကိုလမ်းလျှောက်ရင်လည်းရောက်တာပဲဒါပေမဲ့
အရင်ကရောက်ခဲ့ဘူးရဲ့လူပေါ့နော်ဥမာဆိုပါဆိုကျွန်တော်ကဆိုင်ဆိုင်သွားကျင်တယ်ပေါ့ဗျာအဲ့တော့အရင်ရောက်ခဲ့ဘူးရဲ့လူကတော့ဘယ်နာဘလူသွားလိုက်ဘယ်နာမှဘလူရှိရဲ့ဘယ်နာဘလူဆိုရဲဘယ်နာလေးမှဆိုတဲ့အမျိုးပြောလိုက်တယ်ဆိုရင်ကိုကလွယ်လွယ်ကူကူရောက်တယ်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုကတီချာလေးလမ်းမသိဘူးဆိုရင်ပြောရင်ဝေဝါပြီးတော့ကြာနေတယ်ပေါ့နော်အဲ့လိုမျိုးပေါ့ကျွန်တော်ဘက်ကကျွန်တော်ရောက်ခဲ့တဲ့လမ်းမှာကျွန်တော်ကြာသလိုမကြာရောက်အောင်လို့ပေါ့နော်ကျွန်တော်တို့ဟို generation ကစွမ်းဆောင်နိုင်တဲ့နောက်လူတွေကပို့ပြီးတော့စွမ်းဆောင်နိုင်အောင်လို့ဆိုပြီးကျွန်တော်တို့ကဒါပညာကိုပြန်ပြီးတော့ lesson ကန်ပြီးတော့အဲလုတ်ပြီးတဲ့သဘောပေါ့နော်ဒါပေမဲ့လည်း lesson ကန်နေဆိုတဲ့နေရာမှာကျွန်တော်ကဟိုဒီဟာဒီလိုဟေးဒီလိုမှတ်ဟေးဆိုပြီးတော့အသေးချက်ပုံစံမျိုးတွေလုပ်မယ်နောက်ပြီးတော့ဟိုပြောရင်အလွယ်တကူခွန့်ကြွေးတဲ့ပုံစံလုပ်မယ်ဆိုရင်ကျွန်တော်တို့ပေးရလိပဲသင်တန်းသားတွေရမှာဆိုတော့ကျွန်တော်တို့ရပို့ပြီးတော့တက်တဲ့ပို့ပြီးမြင်းတဲ့ပညာတွေရဖို့ကလမ်းမရှိဘူးပေါ့နော်အဲအဲ့လိုမျိုးကျွန်တော်တို့ကမဖြစ်အောင်အောင်လို့ဆိုပြီးတော့ကိုယ်တိုင်အဲလှုပ်တက်စေခြင်းနဲ့ကိုယ်တိုင်အဲရှောက်တက်စေခြင်းနဲ့ပေါ့နော်ကိုယ်တိုင်လမ်းရှောက်တက်စေခြင်းနဲ့သဘောပဲပေါ့နော်ကျွန်တော်ကအဲ့ဒါကြီးကိုဟိုတင်တန်းသားတွေကိုကျွန်တော်ကထမ်းပို့ပြီးတော့ဟိုလိုက်ပြီးတော့ပို့ပြီးမှမဟုတ်ဘူးပေါ့နော်ကျွန်တော်ကကိုယ်တိုင်ရှောက်နိုင်အောင်ကိုယ်တိုင်သွားနိုင်အောင်ကျွန်တော်ကလမ်းညွှန်ပေးလိုက်မှာပေါ့နော်အဲ့တော့ကျွန်တော်ခုနပြောသလိုပဲကျွန်တော်မြေပုံမှာအဲဘယ်ကိုသွားမှာလဲဆိုတာကတော့ဒါရီမန်ချက်ပန်းနိုင်ပေါ့နော်အဲ့တော့ရီမန်ချက်ပန်းနိုင်ကိုရဖို့အတွက်ဆိုရင်ကျွန်တော်တို့ကဆက်ချနယ်ဒီဇိုင်နာလောက်ချင်တယ်ဆိုရင်အဲ့ဒီဒီဇိုင်နာကဘာကြီးလောက်တာလဲဆိုတော့တိဖို့လိုတယ်ပေါ့နော်အဲ့ဒါလေးကျွန်တော်ဒီမှာအရင်ဆုံးဒီဇိုင်နာတယောက်ကဘာကြီးလောက်ရတယ်ဆိုတဲ့အားလေးကိုအရင်ဆုံးပြောပြပေးမယ်ပေါ့နော်အဲ့တော့ဒီမှာတော့ဟိုပြောရင် level အစုံပါလိမ့်မယ် level အစုံပါလိမ့်မယ်ဆိုတော့ခုနကကြောင်းတက်တဲ့လူနေကြောင်းတက်နေစဲလဲပါလိမ့်မယ်ပြောရင်9နှစ်10နှစ်လောက်တက်တန်းလောက်တက်ရှိရလူလည်းပါလိမ့်မယ်ချိုးလည်း15နှစ်လောက်ရှိရလူလည်းပါလိမ့်မယ်ပေါ့နော်ကျွန်တော်ကတော့ရီဝဲကတော့ senior level မဟုတ်ဘူး junior တွေကိုကျွန်တော်အဓိကရီဝဲတာဆိုတော့ junior တွေကိုတက်ကတ်ထားပြီးတော့အဲသွားမယ်ပေါ့နော်အချို့ senior တွေကလည်းဟိုပြောရင်ကိုယ့်နှစ်ကိုတိတ်ပြီးတော့အားမရတဲ့ခါကျတော့ဝင်ပြီးတော့ join တဲ့တဘောလည်းပါတာပေါ့နော်ဆိုတော့အဲသွားတဲ့ level ကတော့ကျွန်တော် junior တွေကိုအဓိကတက်ကတ်ထားပြီးတော့သွားပြီးမယ်ဆိုတော့ကျန်တဲ့ senior တွေလည်းထိုက်တယောက်တော့ဟိုဖြစ်မယ်ပေါ့နော်ပြီးပြီဆိုရင်ကျွန်တော်ပြောချင်တာပြောပြီးသွားပြီဆိုတဲ့အခါမျိုးကြတော့နောက်ကြတော့အဲကိုယ့်ရဲ့လက်ရှိရှိနေတဲ့အခြေအနေကိုဆွေးနွေးလို့ရတယ်ပေါ့နော်အ discussion လုပ်လို့ရပါတယ်အဲကြကြီးကြရင်ကိုယ့်ရဲ့အဲဆက်သွားမယ့်လမ်းကြောင်းနဲ့ပတ်သက်လို့ကျွန်တော်ကိုဆွေးနွေးတိုင်ပင်ပေးလို့ရပါတယ်အဲ့တော့ကျွန်တော် designer လောက်ရတဲ့အခါဘာလို့လောက်ရလဲဆိုတော့ပထမဦးဆုံးကတော့ architecture design တွေကိုကျွန်တော်ရှိရောက်လာတယ်ပေါ့နော် architecture design အရာသူရဲ့ function တွေအရာသူရဲ့ flow plan တွေရှိမယ်အဲသူရဲ့ပြောရင် flow plan တွေနဲ့သူရဲ့ပြောရင် rendering ဟာတွေပုံရင်းပိုင်းရမှာပေါ့နော်ရပြီဆိုရင်ကျွန်တော်ကအဲ့ဒါကိုသူရဲ့ခန့်ခန့်မှုဆိုင်ရာကိုကျွန်တော်ကတွက်ချက်ပေးရမှာပေါ့နော်တွက်တဲ့အခါမှာကျွန်တော်ပထမဆုံးစဉ်းစားလာကဟို structural system တွေကိုကျွန်တော်ကစပြီးစဉ်းစားလာပေါ့နော်အဲ structural system ဆိုတာကပြောရင်gravity ဆိုလဲ gravity ရောက်ပေါ့เนาะ gravity low resisting system တွေရှိတယ်ပြီးတော့lateral force resisting system တွေရှိတယ်ပေါ့เนาะအဲ့တော့ gravity မှာလဲသူကဒီ structural framing ရသူကနဲ့သူ stable ဖြစ်နေရမှာပေါ့เนาะအဲ့လိုပဲ lateral load တွေလာပြီဆိုရင်လဲအဲ့ lateral load တွေကိုခံနိုင်တဲ့ဟို framing system တွေဖြစ်ရနိုင်မှာပေါ့เนาะအဲ့တော့ဒါကတော့ကျွန်တော်တို့ပထမဆုံး structural system တွေကိုစပြီးတော့ဟိုစဉ်းစားပြရတာပေါ့เนาะအဲ့တော့ဘာလို့ဆိုတော့အရာအထူးတိုင်းကသူကနေသူလီထဲမှာသူကမတိမြဲနိုင်ဘူးပေါ့เนาะအဲသူကတစ်ခုနဲ့တစ်ခုကထောက်မှပြီးတော့ဟိုပြောရနေရတယ်ပေါ့เนาะအဲ့တော့ဒီအရာတစ်ခုကသူကတိမြဲဖို့ရေးဆိုရင်အခြားတစ်ခုကိုသူကမိခိုးရတယ်ပေါ့အဲ့အခြားတစ်ခုကလည်းအခြားတစ်ခုကိုမိခိုးနေရတယ်ပေါ့เนาะအဲ့လိုနဲ့စင်ငယ်စင်ငယ်သူကမိခိုးပြီးတော့နောက်ဆုံးကြတော့နောက်ဆုံးအရင်မြင့်ကြီးရောက်သွားတယ်ပေါ့เนาะအဲ့တော့အစာဦးဆိုရင်ဗျာ roof ဆိုရင်အဲခေါမိုးပေါ့เนาะခေါမိုးဆိုရင်အမိုးပြားပေါ့အဲ့အမိုးပြားကအဲဘဒူပေါ်သွားပြီးတော့မိခိုးနေရလဲဆိုတော့ကျွန်တော်သိဖို့အရေးကြီးတယ်။အဲ့တော့အမိုးပြားကပါလင်ပေါ်သွားမိခိုးတယ်။အဲဆိုရင်အဲ့ပါလင်ကအမိုးပြားရဲ့ weight ကိုခံနိုင်စွမ်းရှိရမယ်ပေါ့နော်။ဒီပါလင်ရောဘယ်ကိုသွားမိခိုးရလဲဆိုတော့ raptor ပေါ်မိတယ်ပေါ့နော်။အဲ့တော့ raptor ရဲ့ speeding ကဘလောက်လဲ။အဲ့ဆိုရင်ပါလင်ကဘလောက် span ကိုသွားရလဲဆိုတဲ့ဥစ္စာပေါ့။အဲ့တော့အဲ့အရာတွေအရေးကြီးတယ်။ပြီးတော့ပါလင်ရဲ့ဒီ speeding ကလည်းအရေးပါတယ်ပေါ့နော်။အဲ့ကြမှာဒါသူ့ပေါ်လာတဲ့လောက်ကနည်းမယ်များတယ်ဆိုတာဖြစ်မယ်ပေါ့နော်။နောက်ပြော raptor ကတော့ဘယ်သွားပြီးတော့မိခိုးလဲဆိုတော့အောက်မှာရှိတဲ့ colon ကိုသွားပြီးတော့ပေးတယ်ပေါ့နော်အဲဆိုတော့အဲ့ colon အသင်းမှာဗာရောက်လဲဆိုတော့အောက်ကဟို foundation ကိုရောက်တယ်ပေါ့အဲအဲ့လိုမျိုးပေါ့နော်ကိုယ့်ရဲ့လုံပတ်ကိုမြင်အောင်လို့ကြီးတက်ဖို့စူးစမ်းရမယ်ပေါ့နော်အဲလုံပတ်ကိုမြင်အောင်ကြည့်ဖို့စူးစမ်းပြီးမှသာကိုကဒီလုံတွေပေါ်မူတည်ပြီးတော့သူ analysis တွေ design တွေဆက်ပြီးတော့သွားနိုင်ရမယ်ပေါ့နော်အဲတော့အဲ့လို structural system တွေကိုကျွန်တော်ကစဉ်းစားလိုက်တယ်စဉ်းစားလိုက်ပြီးတော့ခါကျကျွန်တော်က design state ကိုမသွားခင်မှာ
ဒီကိုသုံးမဲ့မန်ပါပေါ့နော်ကိုသုံးမဲ့မန်ပါဆိုတာ slab slab ဆိုရင် block 2သုံးမဲ့ဆိုတာကျွန်တော်တို့ကစပြီးတော့စဉ်းစားရမယ်ပြီးတော့ beam ပေါ့နော်အဲ့တော့ beam ဆိုရင်လည်းဒီ beam က block size လဲဆိုတာကျွန်တော်တို့ကစဉ်းစားရမယ်ကော်လန်လည်းအတူတူပဲပေါ့နော်အဲ့တော့ design မလုပ်ဘဲနဲ့ကျွန်တော်ကဟိုကော်လန် site က block ဘယ်ကထွက်လာမှာလဲဆို beam က block ဘယ်ကထွက်လာမှာလဲဆိုတာတော့ try and error လို့ပဲကျွန်တော်ပြောမယ်ပေါ့နော်ဒီ try and error ဆိုတာကလည်းဘယ်ကရလဲဆိုတော့ကျွန်တော်တို့ရဲ့ဟို past experience ရလာတာကိုအရင်တော့လုပ်ခဲ့တဲ့အတွေ့အကြုံရဆိုရင်ဒီလောက်အနေထားဆိုရင်ဒီ beam ကဘယ်လိုရှိမလဲဒီ column ကဘယ်လိုရှိမလဲဆိုတာသိရယ်အဲ့တော့ past experience နေအရာကျွန်တော်ကသိတယ်နောက်ပြီးတော့ကြတော့ချိုးဟာတွေကြတော့သူ့ရဲ့design အခြေအနေအရသူက minimal ပေးတဲ့ depth ကြီးရှိရပေါ့နော်ဥပမာ slab ပေါ့နော်slab ဆိုရင်သူက deflection ရဆိုရင်သူ့ရဲ့ minimal thickness က block ထားပြီးတော့သုံးရမယ်ဆိုတဲ့ဥစ္စာကိုသူကပေးထားတာရှိရပေါ့နော်ဆိုတော့အဲ့အရာတွေကိုကျွန်တော်ကအနည်းဆုံး minimal thickness တွေကသူ့ဟာကိုယ်နှုတ်ဖြစ်တဲ့အနေအထားမှာရှိရဆိုတော့ဒီ slab တွေဆိုရင်ကျွန်တော်ကတွက်တယ်ဆိုရင်လည်းအဲ့ minimal thickness တွေကိုအရင်ဆုံး define လုပ်ပြီးတော့တွေ့ရတယ်ဆိုတဲ့ဟာမျိုးပေါ့နော်နောက်ဘင်းပေါ့နော်ဘင်းဆိုရင်လည်းကျွန်တော်တို့အများသိတဲ့အတိုင်းပေါ့နော်အဲပုံမှန်အခြေအနေဆိုတပေတလမနဲ့အစမ်းဖြစ်လောက်တယ်လို့နော်lateral force တွေပါပြီဆိုရင်ပို့ပြီးတော့ကြီးပြီးတော့လောက်ရမယ်ပေါ့ဒါတွေကလည်းခုနကျွန်တော်ရှေ့မှာပြောခဲ့သလိုပဲသူ့ရဲ့ span နေပေါ်မူတည်ရယ်ဆိုတော့လုတ်တည်ပေါ်မူတည်ရယ်ဆိုတော့အတိအကျကြီးတော့မဟုတ်ဘူးပေါ့နော်အဲအဲ့ဒါကိုကိုက assumption လုတ်ယူရတယ်ပေါ့နော်အဲ့လို assumption လုတ်ပြီးတော့ယူလိုက်မှပဲကျွန်တော် design တွက်လို့ရမှာပေါ့နော်အဲ့တော့ assumption လုတ်ပြီးတော့ယူလိုက်ပြီယူလိုက်ပြီဆိုတဲ့အခါနောက်မှာကျွန်တော်ကလုတ်တည်နေပါတင်ရတယ်ပေါ့နော်သူ့ရဲ့လုတ်တည်ဆိုတော့ကျွန်တော်လုတ်တည်ကိုအကြောင်းကိုကျွန်တော်ကသိဖို့လိုအပ်တယ်ပေါ့နော်အဲ့တော့လုတ်တည်တင်မယ်ဆိုရင်ဒီ member ပေါ်ကြားနိုင်တဲ့လုတ်တည်ကဘာလုတ်တည်ရှိသလဲဆိုတာကျွန်တော်စဉ်းစားရအောင်မယ်ပေါ့နော်အဲ့တော့ dialog တွေရှိတယ် live view တွေရှိတယ် win တွေရှိတယ်ဒါစသဖြင့်ပေါ့နော်ဒါတွေကအကြောင်းမှအကုန်တင်ရပြီးသားပါပဲနော်အဲ့တော့လုတ်တည်ပါရင်ကျွန်တော်ကတင်ရမယ်ပေါ့အဲ့တော့လုတ်ကရောဘယ်လိုလုတ်အနေထားမျိုးလဲပေါ့နော်သူ့ပေါ်ကြားလာမှာက point လုတ်လား UD လားပေါ့နော်အဲ့ဘယ်လိုမျိုးအခြေအနေရှိရလဲနော်အဲ့လိုသူ့ရဲ့ shape တွေလည်းရှိမှာပေါ့နော်လုတ်တည်ရဲ့ shape တွေကလည်းမထိုင်ငူလာလားပေါ့နော်စသဖြင့်ပေါ့နော်အဲ့လိုမျိုးအများကြီးရှိနိုင်တယ်ပေါ့နော်အဲ့လိုလုပ်တည်ကြလာပြီဆိုပြီးတော့မှဒါနောက်မှကျွန်တော်က modeling ဆိုတဲ့ဟာကိုလုပ်ရတယ်ဖန်တီးရတယ်ပေါ့နော်အဲ့တော့ modeling ဆိုတာကတော့ကျွန်တော်တို့ဒါဆို software အခေါ်လို့ပြောရမလို့ပဲပေါ့နော်အဲ့တော့ software မှာဆိုရင်တော့အဲ့ဥစ္စာကိုကျွန်တော်က model တည်ဆောက်တယ်ဆိုတာကတော့ဒီ framing system ကြီးတစ်ခုလို့ကျွန်တော်ကဆွဲတယ်ပေါ့နော်ဥပမာသူ့ရဲ့ software system က wall လောက်နော် wall စနစ်တွေသွားလားဒါမျိုး phrase စနစ်တွေသွားလားပေါ့တော့ brazy နဲ့သွားလားပေါ့နော်အဲ့လိုမျိုးတွေကိုကျွန်တော်ကဖန်တီးရေးဆွဲရမယ်ပြီးရင်လုပ်တွေသူတင်လိုက်မယ်ဆိုတဲ့ဥစ္စာကဒါက modeling state ကိုခေါ်တယ်ပေါ့နော်လည်းနဲ့တွေ့မယ်ဆိုရင်လည်းဒါက modeling state ဆိုတာကကိုယ့်ရဲ့ဘီးတစ်ချောင်းရှိရယ်ဆိုပါတော့နော်အဲ့တော့ဒီဘီးတစ်ချောင်းကဒီဘီးလေးပေါ့နော်ဒီဘီးတစ်ချောင်းကဒီလိုရှိမယ်ဆိုရင်ဒါကကိုယ့်ရဲ့ model ရဒါဘီးတစ်ချောင်းပေါ့နော်သူ့ရဲ့ span line ကဘယ်လောက်ရှိတယ်လဲပေါ့နော် span line ပြီးသွားပြီဆိုရင်ကျွန်တော်ကဒီဘီးကဘယ်လိုဘီးမျိုးလဲကန်လီဗာဘီးလားဆိုတာကန်လီဗာဘီးဆိုရင်ဒီလိုမျိုးပုံစံရှိပါဘောเนาะအဲကန်လီဗာမဟုတ်ဘူးဆိုရင်လည်းကျွန်တော်ကဒီဥစ္စာကဒီဘက်ကပင်ပေါ့เนาะဒီဘက်ကလာလာပေါ့စသဖြင့်ပေါ့เนาะဒါပြည့်သူ့ပုံမှာဘာကြီးကြတယ်လဲပေါ့เนาะလှုပ်ကြတယ်ဆိုရင်ဒီလှုပ်က point လှုပ်ကြတာလားပေါ့เนาะဒါမှမဟုတ်လည်းuniformly distributed လုပ်နေဒါကြနေသလားဆိုတဲ့ဥစ္စာတွေကိုကျွန်တော်ကဒါဆွဲတာဥစ္စာကဒါ modeling state ပဲပေါ့เนาะအဲ့တော့ကိုကကန်လီလီဘာကြီးထွက်တယ်ဆိုရင်တော့ဒီလိုပုံစံ shape ရှိပါပေါ့နော်အဲ့တော့ကိုယ့်ရဲ့အစာအုပ်ကနေပြီးတော့ shape ကိုပြောရင်အဝဲလေးတွေပေါ့နော်လာပြီးတော့ထုတ်ချင်တယ်ပေါ့နော်အစာအုပ်ကစောက်ပြီးသားစောက်ထားပြီးသားပေါ့နော်အဲ့ဥစ္စာမှာမှကျွန်တော်ကကန်လီလီဘာအဝဲထုတ်လိုက်မယ်ပြီးတော့မှအဲ့ပုံမှာမှန်နေပါရင်တင်မယ်ဆိုတဲ့ဟာမျိုးလုပ်မယ်ဆိုရင်သူ့ရဲ့ social scene ကဒီလိုမျိုးကြီးရှိပါလားဆိုတဲ့ဥစ္စာကိုကျွန်တော်ကတိစားဖို့လိုတယ်ပေါ့နော်အဲ့တော့တိစောက်တဲ့ဆိုတဲ့နေရာမှာကျတော့ software သုံးရင်လည်းဒီပုံစံဖြစ်မယ်လည်းနဲ့တွေ့မယ်ဆိုရင်လည်းဒီကောင်ကဒီပုံစံဖြစ်မယ်ပေါ့နော်ပြီးတော့လည်းသူ့ရဲ့အဖြေကလည်းတူတူပဲထွက်လိမ့်မယ်ပေါ့နော်ဘလို့ပဲဆွဲဆွဲပေါ့နော်အဲ့တော့ကိုကဘလို့ဆွဲရမယ်ဆိုတာသိဖို့အရေးကြီးတယ်ပေါ့နော်နောက်ပြီးတော့ကျတော့ analysis ပိုင်းပေါ့နော် analysis ဆိုတော့ကိုဒါတိထားပြီးသားပဲပေါ့နော်အဲ့တော့ဒီမှာရှိတဲ့ member ရဲ့အခြေအနေအရသူ့မှာရှိတဲ့လုပ်တွေရဲ့အခြေအနေအရသူ့ရဲ့ support ရဲ့အခြေအနေအရသူ့မှာဘာရှိလဲဆိုတော့ moment တွေရှိရယ်နောက်ပြီးတော့ရှိရတွေရှိရယ်နောက်ပြီးတော့တောရှင်းတွေရှိရယ်ပေါ့နော်အဲ့တော့အဲ့ဒီအကုန်လုံးက member တွေပါရှိနေတယ်ပေါ့နော်ဆိုတော့အဲ့ဒါက analysis ပဲပေါ့နော် analysis ဆိုတာသူ member မှာခံစားနေရတဲ့သူရဲ့ဟို strategy ကိုသူကပြောတာပေါ့နော်ဒါတွေသိပြီဆိုရင်သူကကျွန်တော်ရဲ့ design ဆိုတာကဒီခံနိုင်
ခန္ဓာရခံနေရတဲ့အဒီလုပ်တွေတဲ့ပို့တဲ့ခန္ဓာရရှိဖို့လိုတယ်ဆိုတာကဒါမမ်မာဒီဇိုင်းပဲပေါ့နော်အဲ့တော့မမ်မာဒီဇိုင်းဆိုတာပြောရင်အရန်လွယ်နေပြီပေါ့နော်ဒီဘက်အပိုင်းလေးပဲကျွန်တော်ကနည်းနည်းခက်တာပေါ့နော်ဒီဘက်ပိုရှင်းလေးတွေပဲခက်တာဒီဘက်ပိုရှင်းရသွားပြီဆိုရင်တော့ကျွန်တော်ကဒီဘက်ကအပိုင်းကတိတ်ပြီးတော့အဲမခက်တော့ဘူးပေါ့နော်ဘာလို့ဆိုတော့ကျွန်တော်က software သုံးတာလည်းဖြစ်တယ်ဆိုတော့ပို့ပြီးတော့မြင်မြန်စံစံနဲ့တွက်လို့ရတယ်ပေါ့နော်အဲ့တော့ analysis တွက်ပြီးဆိုမှကျွန်တော်မန်မာမှာဒီဇိုင်းတွေထုတ်တယ်ပေါ့နော်အဲထုတ်တဲ့ဆိုတဲ့အခါမှာကျတော့ကျွန်တော်တို့ဒီမှာထည့်ထားတဲ့အခြေအနေအရ output ကတော့ထွက်နေမှာပဲပေါ့နော်ဥမာအဲကိုယ့်ရဲ့ member site ကတေးနေရဆိုရင်ကိုယ့်ရဲ့ reimbursement တွေကများနေမယ်အဲ depression တွေကများနေမယ်ပေါ့နော်အဲ့တော့ကိုကလက်ခံလို့ရတယ်ဆိုရင် okay ပြီပေါ့ဆက်သွားပေါ့နော်ကိုကထွက်တဲ့ဥစ္စာကလက်ခံလို့မရဘူးဆိုရင်တော့ပြန်ပြီးတော့ revision ပြန်သွားမယ်ပေါ့နော်ဥမာ reimbursement တွေကအရင်များနေတယ်ဆိုရင်ဥမာကုတ်ရပေါ့ကုတ်ရဆိုရင်ကိုယ့်ရဲ့တက်မှတ်ထားတဲ့ maximum reimbursement တွေများနေပြီဆိုရင်ကျွန်တော်ပြန်ပြီးတော့ကြည့်ဖို့လိုတယ်ပေါ့နော်အဲကုတ်ရမများဘူးဆိုပေမဲ့လည်းကိုယ့်ရဲ့ experience ရဒီလောက်ဆိုရင် reimbursement တွေများတယ်ဆိုရင်သူ့ကိုပြန်ပြီးတော့အဲတေးဖို့လိုမယ်ပေါ့နော်အဲ့လိုပဲကိုယ့်ရဲ့ member size ကပြောရင်အရင်ကြည့်နေတယ်နော်သူကကုတ်ကနေထွက်တဲ့ minimum reimbursement တော့ပေးနေပြီဆိုရင်လည်းကိုယ့်ရဲ့ member size ကမလိုပဲနဲ့အရင်ကြည့်နေပြီဆိုတာကိုကသိရပြီပေါ့နော်အဲ့လိုသိရပြီဆိုတဲ့အခါကျရင်သူကပြန်ပြောတေးပြီးတော့ design လုပ်တဲ့ရင်လောက်ရလိမ့်မယ်ပေါ့နော်အဲ့လိုနည်းနဲ့ပဲကျွန်တော်ကဟိုစိတ်ကြိုက်ကိုရဲ့ရွေးချယ်တဲ့ site တွေမထွက်မချင်းဒါကပြန်ပြီးတော့လေပတ်နေတယ်ပေါ့နော်အဲ့တော့ပြောမယ့်ဆိုရင်ဒီ portion အပိုင်းကအဲကြာချိန်ကဆိုပါစို့နော်ကြာချိန်ကပြောရင်10ရက်လောက်ကြာရဆိုပါစို့ဒီ portion က10ရက်လောက်ကြာတယ်ဆိုရင်ဒီအပိုင်းလေးကပြောရင်တစ်ချက်တမဟုတ်ချင်းပဲပေါ့နော် analysis ပြီး design ဆိုတဲ့ဥစ္စာ software သုံးလိုက်ရင်ပြောရင်10မိနစ်10မိနစ်အဖြေထွက်တဲ့ဥစ္စာမျိုးပဲပေါ့နော်ဒါပေမဲ့လည်းကိုကဒီဥစ္စာကိုမကြိုက်ဘူးဆိုရင်ပြန်ပြီးသွားနေကြရောခဏ10မိနစ်10မိနစ်မရတော့ပေါ့နော်တရက်2ရက်3ရက်အဲ့လိုမျိုးအချိန်ပေးရတဲ့အနေအထားရှိလာပြီပေါ့နော်အဲ့တော့အဲ့ဒါကတော့ဒီဇိုင်နာတယောက်ရဲ့အချိန်ပေးနိုင်မှုရယ်သူ့ရဲ့စိတ်ဝင်စားမှုရယ်နောက်ပြီးတော့ client ကကိုယ့်ကိုအချိန်ပေးနိုင်တဲ့ပုံမူတည်ပြီးတော့အချိန်ယူရတာပဲပေါ့နော်အဲ့တော့ဒီနေရာကတော့ဟိုပြောရင်ဒါကတော့ဟိုသိပ္ပံလို့ပြောမှာဆိုကျွန်တော်ဒါကဟိုပြောရင်ဝိဇ္ဇာလို့ပြောရမှာပေါ့နော်သူကအကုန်လုံးနှစ်ခုလုံးပါတာပေါ့နော်သူက science နဲ့ art ကပါတာပေါ့ဒါဆိုရင် art ပေါ့နော်အနုပညာပိုင်းဆိုင်ရာပါလာပြီပေါ့နော်အဲ့တော့ကိုကပေးနေတာထွက်တာတော့ပေးလို့ရတယ်ပေါ့ဗျာဒါပေမဲ့ထွက်တဲ့ဥစ္စာကြီးကပြောရင်လုပ်ငန်းဝင်မှာအဆင်ပြေလားမပြေဘူးလားcost ရများလားနည်းလားပေါ့နော်အဲ့လိုမျိုးအခြေအနေကိုကျွန်တော်ကအများကြီးပြန်ပြီးတော့ဟိုကြည့်ရတဲ့အနေအထားတွေရှိရဲဆိုတော့ဒါ revision ကတော့ပြန်ပြီးတော့ဟိုသွားနေရတယ်ပေါ့နော်အဲ့ကျွန်တော်ဆိုလည်းဒီဇိုင်းထွက်နေပြီဆိုရင်ဒါမှတောင်းနေပြီဆိုရင်ပြောရတာပေါ့နော်အဲကိုကစေတနာထားရင်ပို့ချတယ်ပေါ့နော်စေတနာထားရင်ကြာတယ်အဲပြောမြန်မြန်ဆန်ဆန်လုပ်မယ်ဆိုရင်လည်းဖြစ်တာပဲပေါ့နော်အဲ့တော့ဒါတွေလက်ခံလို့ရသွားပြီဆိုတဲ့ state ကကြာတော့ကျွန်တော်ကအဲ့ဒါကို detailing ဆွဲရတယ်ပေါ့အဲ့တော့ detailing ပုံတွေပြန်ဆွဲရတယ်အဲပုံတွေဆွဲပြီးသွားပြီဆိုမှ final drawing ကိုအဲ့ရတယ်ပေါ့နော်အဲ့တော့ကိုကဒီမှာပြောရင်ကိုရဲ့ member site ကကိုကနဲ့ကို okay နေတယ်ကိုရဲ့ reimbursement okay နေတယ်ဆိုပေမဲ့လည်းဒီ final design output မှာကျွန်တော်ထုတ်ပြလိုက်ပြီဆိုတဲ့ခါကျတော့ပုံဆွဲနေရာမှာလိုသွားပြီဆိုရင်လည်းမရဘူးเนาะကိုကဒီမှာရတော့ okay တန်လုံးက10လုံးဖြစ်နေရဲ့ဒီမှာရကျွန်တော်က10လုံးကနေရာမှာ9လုံးဖြစ်သွားတယ်ဆိုရင်ဟာကျွန်တော်ဒီမှာ10လုံးထွက်တယ်ဆို okay တယ်ပြောလို့မရဘူးဒီမှာ okay နေဖို့အရေးကြီးတယ်ဆိုတော့ဒီ state ကြီးအကုန်လုံးကတခုမှလွတ်လို့မရဘူးအကုန်လုံးအရေးကြီးတဲ့အနေအထားမှာရှိရပေါ့เนาะအဲ့ဒါတွေအကုန်လုံးတော့ designer တွေကအကုန်လုံးကတော့တက်နေရမှာပေါ့เนาะဒီမှာ choose designer ကြတော့ဒီဒီလေးဆိုတဲ့အလုပ်ကိုသူကစိတ်ဝင်စားအောင်ဇိုင်းအပ်ဖို့ထွက်လာရင်သူ့လုပ်ပြီးသွားပြီဆိုပြီးတော့ driver ကိုပို့ရဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့လုပ်ငန်း sequence ကတော့ကိုယ့်ရဲ့ design fan ရဲ့အနေအထားပေါ်မူတည်တယ် design fan ကြီးရင်ကြီးသလိုခွဲဝေလုပ်တဲ့အနေအထားလည်းရှိနိုင်မယ်ဒါပေမဲ့လုပ်ငန်းလုပ်တဲ့ဆိုတဲ့နေရာကတော့ဟိုသူ့နဲ့သူလုပ်ငန်းသဘောတရားအရလုပ်တာဖြစ်တယ်ဒါပေမဲ့ designer ကတော့အကုန်လုံးသိနေဖို့အရေးကြီးတယ်အဲ့တော့ကိုယ့်ရဲ့လုပ်ငန်းအခြေအနေရတော့ကိုကဒီဘက်အပိုင်းလေးပဲလုပ်လိုက်ရတဲ့အခါမျိုးလဲရှိကောင်းရှိမယ်အစားဆုံးလုပ်တဲ့အခါလဲရှိကောင်းရှိမယ်ဒါတော့လုပ်ငန်းအခြေအနေသဘောတရားတဘာဝရပေါ့နော်ဒါပေမဲ့ဒီအပိုင်းကိုမတည်ဘူးဆိုရင်ဒီဘက်ကလူကကောင်းကောင်းမထုတ်ပေးနိုင်ဘူးနော်အဲ့တော့ပုံဆွဲပြီဆိုရင်လိုအပ်တဲ့အနေအထားတွေ तू မတည်ဘူးဆိုရင်ဒါပါတော့ပုံဆွဲရဲဆိုရင်ဘလူဆွဲရတယ်ဒီဟုတ်ဒီကဘလူထားရမယ်ဘယ်ဘက်ကရီဘာဘလူသွားတယ် तू ကဟိုတစ်ခုနဲ့တစ်ခု intersection ကြာရင်ဘလူဂျုံရမယ်ဆိုတဲ့အနေအထားတွေ तू မတည်ဘူးဆိုရင်ဘလူးမဒီကောင်းမွန်တဲ့ဒီဒီဇိုင်းတွေသူမပြီးနိုင်မှာမဟုတ်ဘူးပေါ့နော်ဆိုအဲ့ဒီလိုအပ်ချက်တွေဒါရှိနိုင်တယ်ပေါ့နော်အဲ့လိုပဲပေါ့နော်အားလုံးတည်မိမှလာသူကတကယ်ပြည့်စုံတဲ့ဒီဇိုင်နာတယောက်ဖြစ်နိုင်မယ်ပေါ့နော်
လုပ်ငန်းလုပ်တာတော့ခုနပြောတဲ့အတိုင်းပဲပေါ့နော်လုပ်ငန်းစဉ်ရဲ့သဘောတရားအရာသူ့ရဲ့ဒီဇိုင်းဖန်ရဲ့နေရာအရာသူ့ရဲ့ position အရာအကုန်လုံးကလည်းလူတာလည်းရှိမယ်မလူတာလည်းရှိကောင်းရှိနိုင်တယ်ပေါ့နော်အဲဒါတော့ဒီကတော့professional structural designer တယောက်ဖြစ်ဖို့အတွက်လိုအပ်တဲ့အဓိကအရေးကြီးတဲ့အချက်၃ချက်ပြတာပေါ့နော်အဲတော့ तू က theory ဆိုတဲ့ဥစ္စာလည်းပိုင်ပိုင်နိုင်နိုင်သိဖို့လိုတယ်ပေါ့နော်အဲတော့ theory ဆိုတာကတော့structural theory ကဘာကြီးပါလဲဆိုတော့သင်္ချာနည်းတွေ तू သွားတာသင်္ချာနည်းဆိုတာဆိုပါစို့ moment ပေါ့နော် moment ဆိုရင် तू အပေါ်မှာရှိတဲ့ compression force ရှိတယ်ပေါ့နော်အပေါ်မှာရှိတဲ့ compression force ရှိတယ်အောက်မှာရှိတဲ့ tension force ခံနိုင်ရှိတယ်ပေါ့နော်အပေါ်မှာဘင်းတစ်ချောင်းဆိုပါဆိုအပေါ်မှာကြာရင်ကျွန်တော် compression ကိုကွန်ကွန်ကရရတယ်ပေါ့နော်အောက်မှာရှိတဲ့ tension ကို steel ရရတယ်ပေါ့ဆိုတော့အဲ့ compression tension နဲ့သူမှာရှိတဲ့ moment angle နဲ့ပေါ့နော်အဲ့ဒါနဲ့လှည့်လိုက်တယ်ဆိုရင်သူက moment ခံနေရတယ်ဒါဆိုတာကတင်ချာပဲပေါ့နော်အဲတင်ချာနည်းဆိုတာပြောရင်အမာယုံမရှိဘူးပေါ့နော်တင်ချာဆိုတာ3နဲ့4နဲ့ပေါင်းရင်ခွန်ရမယ်ဆိုတာဒါကတော့ဘယ်ခေတ်ဘယ်ခါမဆိုဒီတိုင်းပဲရမှာဆိုတော့ဒါကအမာယုံစရာမရှိဘူးပေါ့နော်အဲ့တော့ချိုးဆွတ်ချက်တဲ့ theory ကသင်္ချာနည်းတွေဖြစ်တယ်ဆိုတော့အဲ့ဒါကမှားစရာမရှိဘူးချိုးသင်္ချာနည်းတွေက physics ဖြစ်တယ်ဆိုတော့ဥပမာ physics ဆိုတာဒါကတော့ cantilever moment ဆိုပါဆို cantilever moment ဆိုရင်သူရဲ့moment အတွက်လေတဲ့ဒီ force ကြီးရယ်ပေါ့နော်ဒီ beam မှာ force တစ်ခုကြာရောက်နေရယ်ပေါ့နော်အဲ့ force ကသူရဲ့ support ကနေဘလောက်กว่าတလဲဆိုတာ distance ရှိရယ်ပေါ့နော် moment and ရှိရယ်ပေါ့အဲ့တော့ moment and နဲ့ဒီ force နဲ့မြောက်တယ်ဆိုရင်သူရဲ့ moment ရပါတယ်ဆိုတာဒါကဖိစစ်သဘောတရားပဲပေါ့ဆိုတော့အဲ့ဒါလေခုနကျွန်တော်ပြောလို့ပဲခစ်ဘလောက်ပြောင်းပြောင်းမှားစရာအကြောင်းမရှိဘူးပေါ့နော်အဲ့တော့သင်္ချာတွေဆိုတာကအပြင်မှန်နေတယ်ဟောဖိစစ်ဆိုတာလေဒါဖိစစ်သဘောတရားလားမှန်နေတဲ့အားလေးတွေရှိရယ်ပေါ့နော်နောက်တစ်ခုက empirical model ပေါ့ empirical ဆိုတာကတော့လက်တွေ့စနစ်ကလက်တွေ့စနစ်ချက်ကနေရတာပေါ့နော်သူကကြတော့လက်တွေ့စနစ်ချက်မှာကြားထားပါဒီမှာဒီလောက်ဒီလောက်ထည့်လိုက်တယ်ဆိုရင်ဒီဘက်ကဘလောက်ထွက်ပါတယ်ဒီဘက်ကဘလောက်ဘလောက်ထွက်တယ်ဆိုရင်ဘလောက်ထွက်ပါတယ်ဆိုတဲ့ဟာမျိုးပေါ့เนาะအဲ့လိုမျိုးအခြေအနေတွေရှိတယ်ပေါ့เนาะဆိုတော့တဘောတရားကဒီမှာ graph လေးเนี่ยကျွန်တော်ကဒီလိုမျိုးလက်တစ်စနစ်ချက်တွေကျွန်တော်ဂျူဆက်လိုက်တယ်ဆိုပါဆိုเนาะအဲ့တော့သူကသူ့ရဲ့ relationship လေးဒီလိုမျိုးထွက်လာတယ်ပေါ့เนาะအဲ့ဆိုရင်ကျွန်တော်ကအဲ့အာမှာအားလုံးပါဝင်နိုင်တဲ့ပေါ့เนาะအားလုံးလည်းဟိုမစိုးလိုက်လိုက်လို့ရတယ်ဆိုတဲ့ဟာမျိုး equation တစ်ခုကိုကျွန်တော်ကထုတ်လိုက်တယ်ပေါ့เนาะအဲ့ equation ထုတ်ပြီးတော့အဲ့ equation ကဒီ formula လေးကဒီ graph เนี่ยကျွန်တော်ကပေါ်လိုက်တယ်ပေါ့ဆိုတော့ဒီ equation ကခုနတကယ်ဖြစ်နေတဲ့ဟာကြီးအကုန်လုံးနဲ့လောကကြီးညီရတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်က safe ဖြစ်တယ်ဆိုတဲ့သဘောမျိုးပေါ့နော်ဒါကြီးတော်တော်များများနဲ့တော့တိတ်ပြီးတော့မကွာဘူးဒီ equation သုံးရင် okay ရယ်ဆိုတဲ့ဟာမျိုးဒါမျိုးကြကျွန်တော် empirical model လို့ခေါ်တာပေါ့နော်အဲ့တော့ဒါတော့ lab ဒီမှာကျွန်တော်ကဆန်းသက်ပြီးတော့ထွက်တဲ့ဟာမျိုးပေါ့နော်ဥမာ concrete ရဲ့ရှည်ရဖို့ခံနိုင်ရေပေါ့နော် concrete ရဲ့ရှည်ရဖို့ခံနိုင်ရေဆိုရင် 5bc ရ 25square root of brain c ဆိုတဲ့ဟာမျိုးပေါ့เนาะဒါမျိုး equation ဆိုတာကခုနကကျွန်တော်ပြောတဲ့ empirical formula ကနေလာတာပေါ့เนาะအဲ့တော့ဒါလေးကျွန်တော်ကသိဖို့အရေးကြီးတယ်ပေါ့เนาะနောက်ပြီးတော့လေ तू ကဟိုကျွန်တော်တို့က static the body ရေးသိဖို့လိုတယ် dynamic တဲ့ body ရေးသိဖို့လိုတယ်ပေါ့เนาะနောက်ပြီးတော့ equilibrium အခြေအနေတွေကျွန်တော်ကသိဖို့လိုတယ်ပေါ့เนาะအဲ့ equilibrium အခြေအနေဆိုတာကကျွန်တော်တို့လုံဒီနေလာတယ်အဲ့လုံဒီလာပြီဆိုရင်ဒီ member မှာကျွန်တော်က stress တွေခံစားရတယ်ပေါ့เนาะခုနကပြောခဲ့တဲ့ shear stress တွေ bending stress တွေခံစားရမယ်နောက်ပြီးတော့ torsional stress တွေခံစားရမယ်ပေါ့နော်အဲ့လို stress တွေခံစားပြီဆိုရင်ဒီ member ကတည်မြဲဖို့အရေးဆိုရင် equilibrium အခြေအနေမှာရှိရမယ်ပေါ့နော်သူရှိလာတဲ့ force နဲ့လာတော့မြည်ဆိုရင် force နဲ့ညီမြတဲ့ဟာကို तू ကပြန်ပြီးတော့ခူးကန်နိုင်စွမ်းရှိရမယ်ဆိုတဲ့ဥစ္စာမျိုးပေါ့နော်အဲ့လိုမျိုး equilibrium အခြေအနေကိုကျွန်တော်ကတွတ်ထုတ်ပြီးတော့ဒီနေရာတွေကိုဟိုသိရှိရတယ်ပေါ့နော် theory ကဒီ equilibrium အခြေအနေကိုသိရှိဖို့လိုတယ်နောက်ပြီးတော့ mechanical material ရဲ့သဘောတရားကြီးနားလည်ဖို့အရေးကြီးတယ်ပေါ့နော်အဲ့တော့ဒီ theory ရဲ့ background တွေကိုသိဖို့တော့ကျွန်တော်ကမဖြစ်မနေတာလိုအပ်တယ်ပေါ့နော် designer တယောက်ဖြစ်ဖို့အတွက်ပေါ့နော် designer ဆိုတာ UI designer မဟုတ်ဘူးနော် professional designer လို့ပြောတာပေါ့နော်အချို့ဓာတ်ရည်လည်းနားမလည်ဘဲနဲ့တွက်နေရတော့ရှိတယ်design တစ်ခုတော့ပြီးသွားလိမ့်မယ် designer တယောက်နေနဲ့တော့ပြောရခက်တယ်ဆိုတဲ့အနေအထားမျိုးတော့ရှိလိမ့်မယ်ပေါ့နော်နောက်ပြီးတော့ code တွေအကြောင်းပေါ့เนาะအဲ့တော့ code ဆိုတာကတော့ဘ
ပါဝပေးရလဲဆိုတော့ပုံမှန်အဖြစ်ဆိုရင်တော့ခုနကျွန်တော်ပြောခဲ့လို့ပဲအဲကိုယ့်ကိုတဆယ်ဘိုးသွန်းနေဆိုရင်ကိုယ်ကတဆယ်ဘိုးထက်ပူကျော်တဲ့အဲ4 step ပြန်ပြီးတော့သွန်းခံနိုင်မှာပဲကိုယ်ကငြိမ်နေမယ်ပေါ့နော်အဲကိုယ့်ကကြာတော့ဘာကိုပြောရလဲဆိုတော့အဲအဲ့လိုမျိုးလာပြီဆိုရင်ကိုယ်ကဘလောက်ခံနိုင်ရှိနေရမယ်ဆိုတာသူကပြောတာပေါ့အဲသူ့ရဲ့ minimum အခြေအနေကိုသူကပြောတာအဲ့တော့ဘယ်လိုမျိုးအခြေအနေမှာဆိုရင်တော့အနည်းဆုံးဘလောက်တော့ရှိရမယ်ဘလိုအခြေအနေမှာဆိုရင်တော့အများဆုံးတိကျတော့ပို့လို့မရဘူးဆိုတဲ့ဟာမျိုးကြီးသူကlimit လောက်ထားတာပေါ့သူကဘာကြောင့်လဲဆိုတော့ life safety အရာပေါ့ life safety အရာပေါ့ဥမာအပြင်းလိုက်လောက်က10ဘူးလာမယ်ဆိုရင်ကျွန်တော်က10တဲ့ကြော်ရင်ကိုက okay ပြီဆိုရင်10တဲ့ဘလောက်ကြော်ရမလဲဆိုတာကျွန်တော်စကားပြောစရာဖြစ်လာပြီ10တဲ့100ဆိုရင်မကောင်းလားဆိုကောင်းတယ်ပေါ့ဒါပေမဲ့10တဲ့လောက်ပို့နေဆိုရင်မလိုဘဲနဲ့အရင်ကြီး cost တွေပို့သွားမယ်ပေါ့နော်10တဲ့ပို့ရင်ရပြီဆိုရင် 10.1 လောက်လုံးမယ်ဆိုရင်ဟောဆိုရင်ဟောဒါဆိုရင်တော့တိတ်စိတ်မဖြစ်တော့ဘူးပေါ့ဘာလို့ဆိုတော့အကြောင်းအကျောင်းကြောင့်ကျွန်တော်လုပ်တည်ရပို့လာမယ်ဆိုရင်တိတ်ပြီးတော့အခြေအနေမကောင်းဘူးပေါ့အဲ့တော့ဘယ်လောက်ထားရမလဲဆိုတဲ့ဥစ္စာမျိုးကြတော့ဒီဇိုင်နာတယောက်ချင်းစီကကိုယ့်ရဲ့ဟိုပြောရင်ခံယူချက်နဲ့ကိုယ့်ရဲ့နားလည်မှုနဲ့လုပ်နေရင်အဲကိုယ့်ရဲ့ကျွန်တော်ရဲ့ဒီ public safety ကကောင်းမှာမဟုတ်ဘူးပေါ့နော်ဒီဇိုင်နာတယောက်ကပြောရင် safety အရင်ယူပြီးလုပ်မယ်ကျွန်တော်ကကြတော့လုံးဝယူမကြောက်မရွံ့နဲ့10ဆိုရင်ခုနပြောလို့10.1လုပ်မယ်ဆိုရင်လည်းဟိုပြောရင် public safety ကမကောင်းဘူးဆိုတော့ကိုယ့်ကနေတက်မှတ်ထားတာပေါ့နော်သူကတော့ဒီလောက်တော့ယူပါဒီလောက်တော့ဒီထက်တော့မနေစေနဲ့ဆိုတဲ့ဟာမျိုးတွေကိုတွားတာပေါ့နော်အဓိကကုတ်တွေကဘာကြောင့်တွားနေလဲဆိုတော့ဒီခုနပြောတဲ့ life safety သူရဲ့ safety အရာလောက်တော့ထားရမယ်ပေါ့နော်ဥမာ ACN ကုတ်ပေါ့ ACN ကုတ်ရဆိုရင်ကျွန်တော်တို့က safety တွေအများကြီးထားတယ်ပေါ့နော်အဲ့တော့သူကလုတ်တွေကလုတ်တွေကသူမျောမှန်းတဲ့လုတ်ထဲကိုကြော်နိုင်ကြည့်ရနဲပါတယ်แต่ตัวเนี่ย probability อ่ะยังก้าวนี่แหละป่ะเนาะไอ้ลูกเป้คันไหนอ่ะแล้วตูပြောได้หาได้จ้าปูอ่ะแน่ဆိုတဲ့หาမျိုးပေါ့ไอ้ลูกนี่เนี่ยตัวอ่ะอပုံตะသိန်းပုံมาตะบုံน้องไม่ฟีနိုင်อ๋อตัวอ่ะจู้ซ่าหาได้ป่ะเนาะเอออပုံตะသိန်းပုံมาตะบုံဆိုတော့กูอ่ะตลอดอีกูเป้ก็ฟีเสียลั้นซ่าแน่เลยป่ะเนาะไอ้ลูกပြောเลยยามเลยป่ะเนาะเออပြောให้ 100% ဆိုတော့ตึกပြီးတော့ပြောเลยไม่ရှိอยู่ป่ะเนาะตะแกไซเอนซ์มาจ่าย 100% ဆိုတော့ไม่ရှိอยู่เนาะไม่ရှိอยู่ป่ะเนาะบาပြောอเนเนี่ยอเมียတော့ဟို percentage clear ရှိတယ်ပေါ့နော်ဥမာ 99.99999 something ပေါ့အဲ့လောက်ပေါ့အဲဒါမျိုးလေးတွေပေါ့နော်အဲ့တော့ဒီလိုနည်းနဲ့ကျွန်တော်ကဒီ life safety တွေဟို service safety တွေကိုစဉ်းစားရတယ်ဒီ code တွေဆိုတာရှိပါတယ်ဒီ code တွေကိုကျွန်တော်ကလဲလို့လို့မရဘူးပေါ့နော်နောက်တစ်ခုကတတိယတစ်ခုက practice ပေါ့အဲ့တော့ practice ဆိုတာကဒီခုနပြောတဲ့ဟာတွေကျွန်တော်ကအသုံးချတာပဲ theory တွေရှိဖို့လိုတယ် code တွေရှိဖို့လိုတယ်အဲ့ theory code တွေနဲ့ကျွန်တော် practice မှာကျင့်လည်ပြီးတော့လက်တွေ့မှာကျင့်သုံးတယ်ပေါ့နော်အဲ့တော့ theory ဆိုတာကတခါလေကြတော့သူအရက်မှာကြရင်လူတွေအများပြောသလိုမျိုးဟိုစာအုပ်ကြီးနဲ့မလုပ်ပါနဲ့ဆိုတဲ့ဟာမျိုးစာအုပ်ကြီးကိုဆိုတော့တဘောမဟုတ်ဘူးပေါ့နော်အဲချို့လူတွေပြောတဲ့စာအုပ်ကြီးတိုင်းမလုပ်ပါနဲ့ဆိုတဲ့ဥစ္စာကကြတော့အဲစာအုပ်ကြီးတိုင်းလုပ်ရဆိုရင်ဒါက over safety လုပ်ထားတယ်ဆိုတဲ့ဘောမျိုးပေါ့နော်ပြီးရစာအုပ်ကြီးမှာပြောတာတသက်လက်တွေ့မှာဖြစ်နေတာတသက်ဆိုတဲ့ရည်ရွယ်ချက်တွေကိုပြောတာပေါ့နော်ကျန်တဲ့နယ်ပယ်တွေကတော့ကျွန်တော်တိတ်ပြီးတော့မကြွန့်ကျင်တော့မပြောလို့ဘူးကျွန်တော် engineering မှာစာအုပ်ကြီးဆိုတာမရှိဘူး theory ဆိုတာတကယ်ကိုလက်တွေ့ကျကျဖြစ်နေတဲ့ဟာတွေကို theory နေနဲ့ပေါ်ထုတ်တာပေါ့နော်မဖြစ်နိုင်တဲ့ဟာတွေကိုကျွန်တော်ကစိတ်ကူးရင်စံစံရှောက်ရေးထားတာမရှိဘူးမပါဘူးပေါ့နော်ဘာလို့ဆိုတော့သင်္ချာတွေ physics တွေနဲ့ကျွန်တော်ကတွားထားတာဆိုတော့ကျွန်တော်ကစိတ်ကူးရင်စံတာတခုမှမပါဘူးเนาะစိတ်ကူးရင်စံစံနဲ့ဒါကြီးကဒီလောက်တယ်ဆိုရင်တော့ဒီလောက်တော့เนาะခံနိုင်ရှိပါတယ်ဆိုတဲ့ဟာမျိုးဟိုလောက်ထားတာမရှိဘူး theory background မှာဒါမျိုးမရှိဘူးပေါ့နော်အဲကုတ်တွေမှာလည်းတဘောတရားအတူတူပဲပေါ့နော်ဒီဥစ္စာတွေကိုကျွန်တော်ကအခြေခံတယ်အဲ research တွေကိုအခြေခံပြီးတော့ကျွန်တော်ကတွက်ထားတာဆိုတော့အဲ့အရာအမှားရုံမရှိဘူးပေါ့နော်အဲ့တော့အဲ့ဒီကိုကျွန်တော်ကကျင့်သုံးဖို့အရေးကြီးတယ်ပေါ့နော်ဟုတ်ပြီဆရာပြောတော့ဒီ theory တွေကုတ်တွေနဲ့အခြေခံတယ်ဆိုတော့အဒီအာတွေနဲ့မကိုက်ညီပဲနဲ့ဖြစ်နေတဲ့အစာအုပ်တွေကဘာလို့ငြိမ်နေရလဲဘာလို့မပြူပါလဲဆိုတဲ့မေးခွန်းပေါ့ဘာလို့သူတို့ကမပြူမလဲပဲဒီတိုင်းနဲ့ကောင်းမွန်နေရလဲဆိုတဲ့ဟာမျိုးကိုပြောစရာရှိရပေါ့နော်တချို့ကကြတော့အဲ့ဒါကိုထောက်ချင်တယ်ပေါ့နော်တချို့ engineer တွေလည်းဇဝေဇဝါဖြစ်နေတယ်ပေါ့နော်ငါတို့ယူတဲ့ဟာကြီးကဘလူးကြီးဖြစ်နေရလဲမသိဘူးဒီတဲ့နေရလဲ okay နေရဘာမှလည်းမဖြစ်ဘူးဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါကဘာအကြောင်းတရားလဲဆိုတော့ okay ကျွန်တော်တို့design လုပ်တဲ့ဆိုတာလွယ်လွယ်လေးပါပဲခုနကကျွန်တော်ပြောလို့ပဲပေါ့နော်10ဘူးဖြစ်နေတယ်ဆိုရင်10ဘူးတွေကျွန်တော်ပို့ဖို့ရှိတယ်ဘလောက်ပို့မလဲဆိုတာ17လား100လား1000လား1000လားဆိုတာဒီကိုယ့်ရဲ့ design ဖြစ်သွားပြီဘလောက်ပုံရင်ရမယ်ဆိုတဲ့ဥစ္စာပေါ့เนาะအဲ့တော့ကျွန်တော်တို့သုံးတဲ့ဒီကုတ်တွေဆိုတဲ့ဥစ္စာကဒီလောက်ပို့ထားရဲဆိုတာဘလောက်လဲဆိုတော့ခုနကကျွန်တော်ပြောလို့ပဲ
အပုံတသိန်းမှာတပုံပဲ fail ဖြစ်ခွင့်ပေးထားတယ်ဆိုတော့အရက်မှာသူကနေသူ okay နေရဆိုတဲ့ဥစ္စာကျွန်တော်တို့ကနဲနေမယ်သူကအပုံတသိန်းမှာတပုံမဟုတ်ဘူးသူကအပုံ100မှာတပုံဖြစ်ချင်းဖြစ်လိမ့်မယ်အဲ့တော့အပုံတသိန်းနဲ့အပုံ100ဆိုတာအများကြီးกว่าတယ်အဲ့တော့ကျွန်တော်ကတော့အတန်းကိုဘာမှအသိပ်ပြီးတော့ fail နိုင်နေရမရှိဘူးစိတ်မပူရဘူးဆိုတဲ့အချိန်မှာ तू ကဟိုပြောရင်မိုးနေနေကြီးလိုက်လေးလေးတိုက်လိုက်ဟိုနည်းနည်းလေးငလင်းလှုပ်လိုက်ပြီဆိုရင် तू ကပြိုလဲသွားတာလေဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဒါမှမဟုတ်အကြောင်းကြောင့်ဒီတိုင်းနေရင်လည်းနည်းနည်းလေး live နဲ့ကြာရင်ကိုသူဥစားဟိုပြောရင်စောင်းတော့တာရဲတာလေဖြစ်သွားဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုး risk ရှိတဲ့ဥစားကိုယူမလာပေါ့နော် engineer ဆိုတာကengineer ဆိုတာကပြောရင် risk ကို shop ပေးနေတဲ့လူပေါ့နော် shop ပေးနေတဲ့လူ risk ကိုများနေတဲ့လူမဟုတ်ဘူးဟိုစိတ်ပူပန်နေရမယ့်အလုပ်ကိုသူမလုပ်ဘူးပေါ့နော်အဲ့အိတ်နေပြီဆိုရင်တော့ကောင်းကောင်းဖြောင်းဖြောင်းမအိတ်ရပဲနဲ့ဖြစ်နေမယ်ဆိုရင်လည်းမရဘူးပေါ့နော်လေးနေတိုက်တာနေကိုကို့အစာဘူးကနေနေဒီဟိုပြူသွားမလားမသိဘူးစိတ်ပူနေရရင်မဟုတ်ဘူးပေါ့ဆိုတော့ engineer ဆိုတာကဒီဥစ္စာတွေကိုထည့်ပြီးရောစဉ်းစားတာ safety တွေကိုစဉ်းစားတာဆိုတော့အဲ့ safety engine တခြားစီပဲမတူဘူးပေါ့နော်အဲ့လိုမတူတဲ့အတွက်သူဥစ္စာကလက်ရှိမှာတော့ okay နေတယ်အဲ့တော့မပြူတာကကို့ရဲ့ရည်မှန်းချက်ပန်းတိုင်းမဟုတ်ဘူးပေါ့နော်လက်ရှိမှာမပြိုတာကဒီမှတ်ချက်ပန်းတိုင်းမဟုတ်ဘူးပေါ့နော်အဲကျွန်တော်ဆိုရင်တော်တော်လေးပြောပြရတယ်ဘယ်လိုပြောပြလဲဆိုတော့ဥမာကျွန်တော်ဒီဇိုင်းလုပ်တဲ့ဥစ္စာဆိုရင် aquatic resistant ပေါ့နော် aquatic resistant ဒီဇိုင်းကိုကျွန်တော်ဒီဇိုင်းလုပ်ပြီးဆိုရင် site ကလူတွေပေါ့ပေါ့ရော်ရော်ပဲပေါ့ပေါ့ရော်ပဲဆိုတော့တဘောကသူတို့ရဲ့ mindset မှာကျတော့ဟာဒီလောက်အကြီးကြီးတွေပဲအာဘာမှမဖြစ်ပါဘူးဆိုတဲ့ဟာမျိုးပေါ့နော်အာဒီပြင်ပေါ်စင်တက်နိုင်ရင်တော့ဘာမှမဖြစ်ဘူးဆိုတဲ့ဟာမျိုးပေါ့နော်အဲအဲ့လိုမျိုးဖြစ်ပြီးတော့အဲတချာလောက်အမေတီတီလေးရင်တိတ်ပြီးတော့ glue မဆိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်ပြပြရတာဗာပြပြလဲဆိုတော့တို့ရည်ရွယ်ထားတဲ့လမ်းစဉ်ကပုံမှန်ချင်းနေမှာမပြိုရင်ပြီးတာပဲဆိုတဲ့ဟာကိုတို့ကတက်ကတ်ထားတာမဟုတ်ဘူးငါအစာဦးဆောက်လိုက်တယ်ဆိုရင်မပြိုရင်ပြီးတာပဲဆိုတာကပြောရင် engineer ဆောက်စရာမလိုဘူးပေါ့နော်အဲဘယ်လိုလူမျိုးကောက်ဆောက်ဆောက်ပြောရင်ချက်ချင်းလက်ငယ်မှာမပြိုအောင်လုပ်ရင်လည်းလုပ်လို့ရတာပဲလေဆိုတော့ဘာမှတိတ်ပြီးတော့အဲ့လောက်ကြီးမဟုတ်ဘူးဆိုတော့ကျွန်တော်တို့ရဲ့ရည်မှန်ချက်ပန်းတိုင်းကမပြိုရင်ပြီးတာပဲမဟုတ်ဘူးဒီဒီဇိုင်းကထွက်လာတဲ့ဒီဇိုင်းကကျွန်တော်ဥမာပေးဒီဇိုင်းကဟို aquatic resistant design เนาะအဲ့ aquatic resistant design ဖြစ်တယ်အဲ့တော့ aquatic resistant ဆိုတာကကျွန်တော်ရဲ့ငလင်ဆိုတာကနှစ်ပေါင်း2500မှာတခါအလုပ်တဲ့ငလင်ကိုဒီဇိုင်းလုပ်ထားတာเนาะအဲ့တော့အဲ့ဒါတော့ပြောရင်အခုနောက်ပိုင်းကုတ်ရဆိုနှစ်ပေါင်း2000ကျော်ပေါ့ဗျာအရင်တော့ UPC ရဆိုနှစ်ပေါင်း900မှာတခါအလုပ်တဲ့ငလင်ပေါ့နှစ်ပေါင်း900မှာတခါအလုပ်တဲ့ငလင်ဆိုရင်တော့မှဗျာကျွန်တော်ရဲ့နှစ်ကဘလောက်ရှိမှာလို့လူတန်တန်မှာနှစ်ပေါင်း60 80လောက်ရှိတာပေါ့အစားဥတန်တန်ကနှစ်ပေါင်း90ပဲရှိတာဆိုတော့နှစ်ပေါင်း9မှာတခါလုပ်တဲ့ငလင်ဆိုရင်ပြနှစ်ပေါင်း90ပဲအစာဥတန်းရှိရဆိုတော့တန်ပတ်ဆက်လောက်ပဲဟိုပြောရင် तू อ่ะ तू ဖေးနိုင်နေလာလာရှိရပေါ့နော်ဖေးနိုင်နေဆိုတာ तू တဲ့ तू မြုံမနဲ့ तू မြုံမနဲ့ငလင်နဲ့ပုံနိုင်ကြီးရှိတယ်ဆိုတော့ဟိုနှစ်ပေါင်း900မှာတခါလုပ်တဲ့ငလင်ဆိုတာပြောတကယ်လာဖို့က chance ကနည်းတယ်ဗျာမလာဖို့ရငိုင်တော့ပိုများတယ် 90% လောက်ကမလာနိုင်ဘူးတန်ပတ်ဆက်ကလာနိုင်ရည်ရှိတယ်ပေါ့အဲ့တော့ 90% မလာနိုင်ဘူးဆိုရင်ဆရာကြီးမနေ့ပြန်ရောငလေမလုပ်ဘူးလားဆိုတော့အဲ့လိုတော့ပြောမရဘူးဟုတ်တယ်မလားမနေ့ပြန်လုပ်ချင်တဲ့လုပ်ပါပဲကျွန်တော်ကမလာနိုင်ဘူးဆိုတာကမလာဘူးပြောတာမဟုတ်ဘူးလာနိုင်ချင်နေတယ်ဒါပေမဲ့လာချင်လာမှာပဲခုချက်ချင်းတော့မှလုပ်ချင်လုပ်သွားနိုင်တာပဲဒါကတော့ဟိုဘယ်သူမှမျှော်လင့်လို့မရဘူးပေါ့နော်အဲ့တော့နောက်ငါးနှစ်ကြာရင်ငလင်ကြီးလုပ်မယ်လို့ပြောရင်ဘယ်သူပြောမယုံနဲ့ဒါမျိုးဆိုတာပြောလို့မရဘူးပေါ့နော်တိကျပြောလို့မရဘူးဟိုငလင်ကြီးလာနိုင်ကြီးများပါတယ်ဆိုရင်ဒါဖြစ်နိုင်ကြီးရှိတယ်ဒါငလင်ကဒီလောက်အကွာဝေးရှိနေပြီအဲငလင်ကြီးလာနိုင်ကြီးရှိရဲဆိုဒါလက်ခံလို့ရတယ်ကျော်နှစ်ပေါင်း100တခါလုပ်တယ်ဆိုတော့ဘာလို့တကယ်တမ်းမဟုတ်ဘူးနှစ်ပေါင်းကဘလောက်မှတခါလုပ်တယ်ဆိုတာမရှိဘူးငလင်ဆိုတာပြောရင်နေတန်းလုပ်နေတာပဲငလင်တေးရနဲ့ကြီးတာပဲကွာတာပဲရှိတာပေါ့နော်အဲ့တော့နေတန်းလုပ်နေတာပဲအဲ့တော့ကျွန်တော်ကဟို statistic တဲ့သဘောတရားပေါ့နော် statistic ရဲ့သဘောတရားအရဆိုရင်ငလင်ဘလောက်ကြီးတဲ့ငလင်ဆိုရင်နှစ်ပေါင်းဘလောက်မှလာတယ်ဆိုပြီးတော့ပြန်ပြီးတော့တွက်လို့ရတယ်ငလင်းဘလောက်လောက်ဆိုရင်တော့ဘလောက်ဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့နှစ်ပေါင်းများလေလေကိုရှိလာနိုင်ကြီးရှိတဲ့ငလင်းကကြီးလေလေပဲပေါ့အဲ့တော့ဒီတရက်နှစ်ရက်အတွင်းလာနိုင်ကြီးငလင်းဆိုရင်ပြောရင်အရင်ကြီးရည်မျော်လေးလို့မရဘူးမလာဖို့တော့ပိုတော့များနေရဆိုတော့ငလင်းပမာဏအရင်သေးနေလေပဲအဲတနည်းနည်းဆိုရင်ပိုများမယ်နှစ်ပေါင်း100ဆိုရင်နည်းနည်းလေးများလာမယ်နှစ်ပေါင်း1000ဆိုရင်အာပိုပြီးတော့များလာမှာပေါ့အဲဆိုတော့အဲ့နှစ်ပေါင်းကြီးကိုတွက်လိုက်တဲ့ဆိုတဲ့အခါမျိုးမှာနှစ်ပေါင်းများလာပြီးကြာရှည်လာပြီဆိုရင်ပို့ပြီးတော့ဒါလာတဲ့နိုင်တဲ့ငလင်များလာပါမယ်နော်ဆိုတော့ကျွန်တော်လုပ်တဲ့ငလင်ဒီဇိုင်းဆိုတာကနှစ်ပေါင်း2500မှာတခါလုပ်တဲ့ငလင်ကိုလောက်ထားတာတကယ်လို့ခုနကျွန်တော်ပြောတဲ့နှစ်ပေါင်း2500မှာ
တခါလောက်တဲ့ငလင်ကတကယ်လှုပ်လာခဲ့ပြီဆိုရင်ကျွန်တော်တို့ပြောလင်းသလိုကျွန်တော်ရဲ့အစာအုပ်ကခံနိုင်ရှိမှာမဟုတ်တော့ဘူး။ဘာလို့ဆိုတော့ကျွန်တော်ကပေါ့ပေါ့ချော့ချော့ကျွန်တော်ကစောက်ထားတယ်ဆိုရင်တကယ်ငလင်လှုပ်လာပြီဆိုရင်ကျွန်တော်တို့ဒီဇိုင်းတွက်တဲ့အတိုင်းမဖြစ်တော့ဘူးပေါ့မဖြစ်ဘဲနဲ့ဟိုဖေးသွားလိုက်မယ်။ဆိုတော့ကူကတကယ်လှုပ်လာရင်ခံနိုင်ရှိအောင်လှုပ်ထားတာဆိုတော့ငွေကုန်ကြီးကြတွေခံပြီးတော့လှုပ်ထားပြီးတော့စောက်တဲ့လူတွေကတခြားလေးစနစ်ကြမစောက်ဘူးဆိုရင်ငွေကုန်ကကျိုးမနဲ့ဘူးပေါ့ဘာလို့လို့ပြောနေရဆိုတော့ချိုးလူတွေတည်မယ်ချိုးရလည်းတည်ချင်မှတည်မယ်ပေါ့နော်အဲ cost ကုန်တိုင်းတူတူဒီတန်ချောင်း10ချောင်းတုံးတိုင်းတူတူဒီတန်ချောင်း10ချောင်းရဲ့တည်တည်လေးနေရကွာသွားရင်အဲသူ့ရဲ့ performance နေရအရန်ကွာသွားပြီပေါ့နော်အဲဆက်ရမယ့်နေရဆက်မယ်ခုဒီကိုရမယ့်နေရပြည့်စုံအောင်ကိုထားမယ်စသဖြင့်ပေါ့နော်ဒီလိုတည်ဆောက်ထားပြီဆိုရင်ကိုကကောင်းမွန်တဲ့အစာအုပ်ရမယ်ပေါ့အဲ့လိုမှတည်ဆောက်မထားဘဲနဲ့သူ့ရဲ့နေရဆက်မယ်ခုဒီလေလုံလောက်စွာမထည့်ထားဘူးဆိုရင်တကယ်ငလေလောက်ပြီဆိုရင်အဲ့ performance ကိုရမှာမဟုတ်ဘူးပေါ့နော်โอเคအဲ့တော့ဒီ theory code and practice ဆိုတဲ့နေရာမှာ practice ဆိုတာကတကယ်လက်တွေ့ကျင့်သုံးတဲ့ဟာကိုသွားဆိုတဲ့ဘောတရားပေါ့နော်အဲ့တော့ဟိုသင်တန်းသားတွေကအခုကြောင်းပြီးသွားပြီဆိုပါတော့ကြောင်းပြီးသားပဲရှိသေးတယ်ဒီစာအုပ်တွေဖတ်တယ် theory code တွေဘလောက်မိုးပြန်အောင်ဖတ်ဖတ်ဒီ practice ဆိုတာကိုမကျင့်သုံးနိုင်နေဘူးဆိုရင်တကယ်အဲ designer တယောက်မဖြစ်သေးဘူးပေါ့နော်အဲ့တော့ practice ဆိုတဲ့ဥစ္စာကကျွန်တော်တို့ကသင်ချာကိုအခြေခံတာဆိုရယ်သိပ္ပံကိုသွားတာဖြစ်တဲ့တွင်ပါရမီဘလောက်ပါပါမရဘူးပေါ့ဥမာအနုပညာပါရမီပါတဲ့လူကကြတော့နှစ်နှစ်နဲ့သုံးနှစ်နဲ့ပကြီကားတွေကိုပြောင်ပြောင်အောင်ဖန်တီးနိုင်တာရှိလိမ့်မယ် PNU တွေကောက်ပြီးရယ်ဆိုတဲ့ဟာမျိုးပေါ့နော်အများကြီးလုပ်နေရရင်အများကြီးရှိလိမ့်မယ်ပေါ့နော်ဟိုကျွန်တော်တို့ဒီမှာလည်းမြင်နေရတာပဲပေါ့နော် YouTube မှာလည်းတွေ့နေတယ်အဲတုံးတဲ့တမီလေးက PNU ကြီးရဆိုရင်ပြောရင် special အရင်တော်တဲ့ဟာမျိုးကြီးရှိကောင်းရှိလိမ့်မယ်ပေါ့နော်ဒါပေမဲ့လည်းဒီကျွန်တော်တို့ရဲ့ science မှာကျွန်တော်တို့ရှေ့မှာရှိခဲ့တဲ့ past နှစ်ပေါင်းထောင်ချီပြီးတော့ဖြစ်တည်တဲ့ theory ကိုကျွန်တော်ကမလိုက်နာဘဲနဲ့မလေ့လာဘဲနဲ့ကျွန်တော်ကအတိတ်တခုကိုဖော်ထုတ်လို့မရဘူးပေါ့နော်အဲ့တော့ဒီဟာတွေကအရှိဟာတွေကတခြားလေးဖတ်မှတ်ဖို့လိုမယ်ပြီးရင်ကိုကကျင့်သုံးနေဖို့လိုတယ်အဲ့ကျင့်သုံးမှတော့ရတာမျိုးပေါ့နော်ခုနလိုမျိုးကိုယ့်ရဲ့အနုပညာပါရမီနဲ့တွေသွားလို့ရတဲ့အမျိုးအစားတွေမှာမပါဘူးပေါ့နော်အဲကိုယ့်ရဲ့လေးလာအထောက်အမှုစူးစမ်းမှုတွေကအများကြီးအရေးကြီးတယ်ပေါ့နော်ဆိုတော့ဒီ practice မှာကျွန်တော်တကယ်လုပ်တယ်ဆိုတဲ့အခါမျိုးကြရင်ရောကုတ်ကိုလိုက်နာတာနဲ့ okay ပါသလားဆိုရင်တော့တကယ်လို့ကုတ်ကိုလိုက်နာရဲ့ဒါနဲ့မ okay ဘူးဆိုရင်ကျွန်တော်ကဘာကြောင့်ဖြစ်တာလဲဆိုတော့ကျွန်တော်ကပြန်ပြီးဆန်းစစ်တယ်ကုတ်တွေကပြန်ပြီးတော့အတူဥစ္စာကိုပြန်ဆန်းစစ်တယ် research လုပ်တယ်theory ဖော်ထုတ်တယ်ပြီးတော့ကုတ်ထဲမှာပြန်ထည့်တယ်အဲ့ကုတ်ထဲမှာထည့်တဲ့အချိန်ပြန်ပြီးတိဆောက်ခိုင်းတယ်ဆိုတော့ပြန်ပြီးတော့ပြင်နေတယ်တစ်ချိန်လုံးပြင်နေတယ်၃နှစ်တခါပြင်နေ၅နှစ်တခါပြင်နေတစ်ချိန်လုံးပြင်ပြီးတော့သွားနေတယ်ပေါ့အမြဲမှန်ကန်တဲ့တရားသွားမရှိဘူးပေါ့တော့ကျွန်တော်တို့ခုကျွန်တော်ပြောတဲ့ဇာတ်ကနောက်10နှစ်နောက်10နှစ်မဟုတ်ပါဘူးနောက်တစ်နှစ်ကြာရင်အဲပြောရင်တင်ချာသဘောတရားရမဟုတ်ဘူးဆိုရင်မှားပါလိမ့်ရှိသွားနိုင်တယ်ပေါ့နော်သူနောက်တွေ့တဲ့အာရအဲပြောင်းလဲသွားတဲ့သဘောတရားကြီးရှိရဆိုရင်အဲ့မှာပြန်ပြန်ပြီးတော့ change နေရတယ်ပေါ့နော်အဲ့တော့ကျွန်တော်ကရဲနေလို့မရဘူးကျွန်တော်ကဆက်ဆက်ပြီးတော့ကျွန်တော်ကလေ့လာနေဖို့ပဲရတာပေါ့နော်အဲ့တော့ theory ဆိုတာပိုပြောရင်ဖျားဟောစာအုပ်တွေမဟုတ်ဘူးတမန်ကျမ်းစာတွေမှာပါတဲ့ဟာမျိုးလိုမျိုးမဟုတ်ဘူးပေါ့နော်အဲ့အရာကြီးကိုကျွန်တော်ကအမြဲတမ်းပြန်ပြန်ပြီးတော့လိုအပ်ရင်ပြန်ပြန်ပြင်ပြီးတော့ဆောင်ရွက်နေရတဲ့အနေအထားရှိတယ်ကုတ်တွေလည်းသဘောတရားတူတူပဲပေါ့နော်၃နှစ်တကာအဲ့ဒီတခါကျွန်တော်ပြင်ပြန်ပြီးတော့ကျင့်သုံးနေရတယ်ပြန်ပြီးတော့ပြင်နေရတယ်လက်တွေမှာလုပ်မယ်လက်တွေမှာလုပ်တဲ့ခါကျတော့ကုတ်ကသူ့ကိုဟိုကပေးနေတယ်ပေါ့ share လို့ပေးနေတယ်ပေါ့ပြောရဲအမိုးကအောက်ကိုပေးထားတယ်ကုတ်ရဲ့အမိုးကအောက်မှာကျွန်တော်ကစိတ်ဖြစ်အောင်ကျွန်တော်ကဖန်တီးနေတယ်ပေါ့နော်ကျွန်တော်စောက်ရဲနေတဲ့ဒီဇိုင်းတွေဆိုတာကုတ်ကကျွန်တော်တို့ကိုအဲပြောရဲလုံးချုံအောင်လို့သူကလွှမ်းချုပ်ပေးထားတယ်ပေါ့နော်တကယ်လို့အဲ့ဒါအောင်မှာအဲ့စီကကျိုးပေါက်သွားပြီဆိုရင်ကုတ်ကပြန်ပြင်ပြီးတော့သူပြန်ပြီးတော့သွားရမယ်ပေါ့အဲ့တော့လူရဲ့အပါမဟုတ်ဘူးကျွန်တော်တို့တွေးရှိချက်တွေရဲ့လူအပ်ချက်တွေဖြစ်တယ်ဆိုတော့ဟိုလိုပြောမယ်ဆိုရင်ဒီဇိုင်းနာမှာတော့အပြည့်မရှိဘူးကျွန်တော်ပြောလို့ရတယ်ပေါ့နော်အဲကျွန်တော်တို့ဒီဇိုင်းတစ်ခုလုပ်လိုက်တယ်ငလင်လုပ်တယ်ဆိုရင်အဲကျွန်တော်တို့ဒီဇိုင်းလုပ်တဲ့အတိုင်းငလင်ကတကယ်မဖြစ်တော့ပြိုသွားတယ်ဆိုရင်တော့မှကျွန်တော်ကကုတ်ကိုလိုက်နာထားတယ်ဆိုရင်ကျွန်တော်မှအပြည့်မရှိဘူးကိုယ့်ရဲ့လိုအပ်ချက်ဖြစ်တယ်ဆိုတော့ကုတ်ကပြန်ပြီးတော့ပြင်ပြီးတော့ပဲသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဇိုင်နာတွေကကုတ်ရဲ့လွှမ်းခြုံမှုအောက်မှာပဲနေရမယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းမှာတော့ဆက်ပါလာလာပါလိမ့်မယ်ကုတ်ရဲ့အလွန်နေပါလိမ့်လာပါလိမ့်မယ်နော်လောဆယ် level လောက်ကတော့ကုတ်ကိုပဲအဓိကထားပြီးပြောတာပေါ့နော်
အဲ့တော့ theory ဆိုတော့ဘာပါလဲဆိုတော့ mechanical material တဘောဒီယာ structural analysis တဘောဒီယာတွေ design တွေပေါ့နော်အဲ reverse concrete class တီလာပေါ့တင်မာလာစသဖြင့်ပေါ့နော်ဒါမျိုးတွေကျွန်တော်အများကြီးပါတယ်ပေါ့နော်အဲ့တော့ code တွေဟို specification တွေဆိုတာဘာတွေလဲဆိုတဲ့အခါကျတော့ကျွန်တော်သုံးတဲ့ material တွေပေါ့နော်အဲ့ material တွေမှာဆိုရင်အော် concrete class နော်အဲ့အဲ့ concrete ဆိုရင်ဒီ concrete ကဘာကိုလိုက်နာဖို့လိုသလဲဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့ ACI ကိုလိုက်နာဖို့လိုတယ်ပေါ့နော်ကွန်ကရစ်ဒီမှာဆိုရင်တန်ကြောင်းတွေပေါ့ကိုယ်သွင်းတဲ့တန်ကြောင်းတွေကဘာကိုလိုက်နာရမလဲဆိုရင်ကိုယ့်ရဲ့ design က ACN 258ဆိုရင် ACN 258ပေါ့နော် MMPC ဆိုရင် MMPC ပေါ့နော်နောက်ပြီးတော့ ESDN အရာပေါ့နော်အဲတန်ကြောင်းတွေဆိုရင်အဲ ESDN အရာဘယ်လောက်ဖြစ်ပါလဲဆိုတဲ့ဥစ္စာပေါ့နော်ကျွန်တော်ဒီမှာတော့မူရင်းကုတ်တွေပဲရေးထားတယ်ပေါ့ MMPC ကိုအသိပြီးတော့ရေးမထားဘူးပေါ့နော်ဒါပေမဲ့ MMPC ဆိုတာလည်းကိုယ်ကျွန်တော်ပြောတဲ့ဒီမူရင်းကုတ်တွေကိုပဲယူထားတာဖြစ်တယ်ကျွန်တော်ကမူရင်းတွေကိုများများလေ့လာဖို့လိုတယ်ပြန်ပြီးတော့ဟို copy to copy လုပ်ဖို့တိတ်မလိုဘူးပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ copy တစ်ခုပေးရဆိုရင်အဲ့ copy ကမထင်ဘူးဆိုရင်ကျွန်တော်ကပြန်ပြီးတော့ copy လုပ်တယ်ဆိုရင်ဟိုပြောရင်မုံဝါးဝါးနဲ့ဘာမှကြံမှာမဟုတ်ဘူးပေါ့နော်အဲ့ကြောင့်မို့တဆင့်ခံနေသိပြီးတော့မလုပ်ဖို့လိုတယ်ပေါ့နော်တဆင့်ခံဆိုတာကဒီလိုကဒီလိုပြောတယ်အဲ့လိုတဲ့ဟာကိုကကူးတယ်ကိုကကူးကူးတဲ့ဟာဒီဖြစ်တဲ့အခါပြန်ကူးရဆိုရင်ဘယ်အဆင့်နေမှာဘယ်မှာကြံငယ်မဲမသိဘူးမှားသွားတဲ့ဟာမျိုးတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ကတက်နိုင်တဲ့မြန်မာမူရင်း resource ကိုမူရင်း source ကိုရှာပြီးတော့လုပ်ဖို့လိုတယ်ပေါ့နော်အဲ့ MMPC ဆိုတာကတော့ကျွန်တော်နိုင်ငံမှာခုမှစပြီးတော့ကျင့်သုံးဖို့လုပ်နေတော့ရှိသေးတယ်ဆိုတော့ MMPC မှာလိုအပ်ချက်လေးတွေရှိတယ်ပေါ့နော်အဲ့တော့အဲ့ဒါတကူလေးနဲ့မပြည့်စုံဘူးအဲ့ဒါမှဖတ်ရဘူးမဟုတ်ဘူးအဲ့ဒါလည်းဖတ်ပါကျွန်တော်ရဲ့မူရင်းကုတ်တွေလည်းဖတ်ဖို့လိုတယ်အဲ့မှာဒါကျွန်တော်ရဲ့လိုအပ်ချက်တွေအားနည်းချက်တွေကျွန်တော်သိလိမ့်မယ်ပေါ့နော်ပြီးတော့ကိုကဘာတွေလုပ်ရမလဲဆိုတာပို့ပြီးတော့သိပါလိမ့်မယ်နော်အဲ့တန်ကြောသုံးမဲ့ဆိုရင်လည်းသူက ASKN ရဘယ်လိုတန်ကြောမျိုးသုံးရမလဲဆိုတဲ့ဥစ္စာတွေကျွန်တော်ကသိဖို့လိုတယ်ပေါ့နော်နောက်ပြီးတော့လုပ်တွေအကြောင်းပေါ့နော်လုပ်တင်မဲ့ဆိုရင်ရောသူရဲ့ dev လုပ်တွေ live လုပ်တွေရှိတယ်ပေါ့နော်အဲ့ဒီကိုကျွန်တော်က ASC 7ကဖော်ပြထားတာရှိတယ်ပေါ့နော်အဲ့တော့ဥမာဆိုပါတော့အိတ်ခမ်းဆိုရင် live log ကိုအနည်းဆုံးဘယ်လောက်ထားပါမယ်တို့နော်ဒါမျိုးလေးတွေပေါ့နော်ကျောင်းနေဆိုရင်ဘယ်လိုထားပါပေါ့နော် hall ဆိုရင်ဘယ်လိုထားမယ်ဆိုတဲ့ဥစ္စာမျိုးပေါ့နော် corridor ဆိုရင်ဘယ်လောက်ထားပါပေါ့နော်နောက်ပြီးတော့ parking area ဆိုရင်ဘယ်လိုထားရမယ်ဆိုတဲ့အားမျိုးလေးတွေပေါ့နော်အဓိကတော့ကုတ်တွေကလည်းပြောတာရှိတယ်ဒါပေမဲ့ကုတ်အတိုင်းကကုတ်က minimal လောက်ကိုဝယ်ပြီးတာအဲ့တော့ကိုကတကယ်လို့ဒီကုတ်ရဲ့တမတ်ချက်ရဲ့ဘောင်မှာမရှိဘူးကိုရဲ့ project အနေထားအရပို့ပြီးတော့လိုအပ်ချက်ရှိရဆိုရင်လေကုတ်ကလောက်ပြီးရပြီဆိုတဲ့အမျိုးစိတ်တော့ရှိလို့မရဘူးကိုကလိုအပ်ရင်ပို့ပြီးတော့သုံးရမယ့်အနေထားမှာရှိရပေါ့နော်တကယ်အဓိကကတော့ designer တွေကသူတို့ကဘာယူထားရလဲဘာကြောင့်ယူထားရလဲဆိုတာအသေးစိတ်သိဖို့လိုတယ်အဲ့မှာဒါသူ့ရဲ့အလွန်ကိုကျွန်တော်ကကြည့်ပြီးတော့လိုအပ်တဲ့ဆိုရင်ပြန်ပြီးတော့ထပ်ထည့်ဖို့လိုလိမ့်မယ်ပေါ့နော်နောက်ပြီးတော့ lateral load တွေပေါ့နော်lateral load တွေဝင်းတို့ earthquake တို့ဆိုရင်အရင်တော့တော့ UBC 97ကိုယူထားတာပေါ့နော်ခုနောက်တော့ IBC ကိုယူလာတယ်ပေါ့နော်အဲ့ IBC ကတော့ ASC 7ကို refer လုပ်ထားတာဆိုတော့ကျွန်တော်တို့ကASC 7ရဲ့ IBC ကိုတခြားသိဖို့လိုတယ်ဒါပေမဲ့လည်း UBC ကလည်းလက်လွတ်လွတ်မရတဲ့အနေအထားမှာရှိနေသေးတယ်ပေါ့နော်လက်ရှိဒီမှာလည်းချို့နိုင်ငံမှာသုံးဖို့လိုအပ်တဲ့အားလည်းရှိမယ်ဆိုတော့ဒါလည်းသိဖို့လိုနေသေးတယ်ချို့နိုင်ငံတွေမှာလည်းလက်ရှိလည်းဒါတွေသုံးနေတော့ရှိသေးတယ်ပေါ့နော်ဒါဒီ7ကိုပေါ့နော်အဲ့ RC design မှာဆိုရင်ကျွန်တော်က ACN 28ကိုကျွန်တော်ကသုံးတယ်ပေါ့နော်ကြီးဆိုရင် ASC သုံးတယ်ပေါ့နော်နောက်ပြီးတော့ detailing ပေါ့နော်အဲ့ detailing မှာဆိုရင်ကျွန်တော်တို့က ACN detailing ကိုကျွန်တော်လိုက်နာဖို့လိုတယ်ပေါ့နော် ACN 315ဆိုတာရှိတယ်ပေါ့နော်အဲ့ပုံမှန်အဖြစ်ဆို design တွေပဲစိတ်ဝင်စားကြတယ် detailing ကိုတိတ်ပြီးတော့ gloom site တာမျိုးတွေရှိတယ်ပေါ့တကယ်တကယ်တမ်းတော့ detailing နဲ့ကျွန်တော်ကအရေးကြီးတယ်ပေါ့နော်အဲ့ဒါ ACN 25မှာပေါ်ပြထားတယ်ပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်တို့တော့10မိနစ်လောက်နားလိုက်အောင်နော်